2020ပါတီဆောင်အထွေထွေရေးကောက်ပွဲမှာတောင်ပြိုကမ်းပြိုအနိုင်ရရှိခဲ့တဲ့ NLD ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကိုဂုံပြူတောင်းပြည်ထောင်စုကောင်းကျိုးဆောင်ပါတီဥက္ကဋ္ဌဒုရဦးရွှေမန်းကလူမှုကွန်ရက်စာမျက်နှာပေါ်ကနေတဆင့်ရေးသားဂုံပြူလိုက်ပါဗျာ။နိုင်ငံတီဆောက်ရေးမှာမှန်ကန်ထိရောက်စွာဦးဆောင်နိုင်စို့အတွက်လည်းဒုရဦးရွှေမန်းကတိုက်တွန်းထားပါဗျာ။အခုကျင်းပပြီးစီးခဲ့တဲ့ရွေးကောက်ပွဲကြီးကို ကဗကေယောဂါကာလာကြီးမှာဂျင်းပခဲ့ပြီးအအောင်မြင်မြင်ဂျင်းပနိုင်ရဲ့အအတွက်စီမံဆောင်ရွက်ခဲ့ကြတဲ့အထဏဆိုင်ရာအသီးသီးကိုလည်းကျေးဇူးတင်ကြောင်းလဲပြည်သူရှေ့ဆောင်ပါတီကတည်ထောင်ပြန်ပါတယ်အခုလိုကေယောဂါကာလာမှာမဲပေးခဲ့ကြတဲ့ပြည်သူတွေကိုလည်းကျေးဇူးတင်ပြီးအနိုင်ရကိုယ်စားလှယ်တွေနဲ့ပါတီတွေကိုလည်းဂௌယူဝမ်းမြောက်တယ်လို့ပြည်သူပါတီကလည်းတည်ထောင်ပြန်ထားပါရှင်